ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်10ရက်9လ58ခုနှစ်၌ဟောကြားဆုံးမတော်မူသောဝိပဿနာတခါရှုလျင်ဇော9ကြိမ်ကြာပုံတရားတော်အာရုံကဓမ္မတွေမိမိတို့ဥပဒနာလုပ်ဖို့ရဟာတဲ့ဘုန်းကြီးကလည်းတိုက်တွန်းတယ်သစ္စပန်တန်တရားနဖျားကျိုးကိုများစေနိုင်တယ်ဆိုတာမှတ်ကြရမယ်သစ္စပန်တန်တရားနဖျားကျိုးကိုများစေနိုင်တယ်လို့မှတ်ရမယ်အဲ့တော့ဥပဒနာတခါရှိဒီဘက်ကနေပြည်ကြရတဲ့ဓမ္မတွေကကိုယ်စိတ်ကလေးတစ်ခုထားတာပေါ့လောဘစိတ်ဖြစ်ဖြစ်ဒေါသစိတ်ဖြစ်ဖြစ်မောဟစိတ်ဖြစ်ဖြစ်ဝိသိကိစ္စစိတ်ဖြစ်ဖြစ်ပြန်လည်တဲ့စိတ်ဖြစ်ဖြစ်ထားတာပေါ့ဥဒ္ဓဘုဒ္ဓတရားဆိုင်တယ်ပေါ့နော်ဒါရေဖြစ်ပြီးပြတ်တာပဲလို့ဆိုတာဒီမဂ္ဂင်္ဂသိတာမဂ္ဂင်္ဂသိတော့ဘယ်နှခါသိကြုံဆိုတာတရားတိုက်တော့ဥလာဘူးတော့မိုးလို့လို့မဂ္ဂင်္ဂဘယ်နှခါသိကြုံလို့မေးလို့ရှင်းဖြင့်ပထမတဏ္ဏမနဲ့တခါသိသိပြီးတဏ္ဏမစိတ်ကလေးချုပ်နောက်နှစ်နံမနဲ့သိပြန်ကောင်းပြီဒါဖြင့်နောက်ခုနှစ်နံမနဲ့သိဒါဖြင့်ခုနှစ်ခါသိတာပေါ့ခုနှစ်ခါသိတယ်လို့မှတ်ကြရမယ်အဲ့တော့ဓမ္မတို့ဖြစ်ပြတဲ့တခါရှိလိုက်လို့ရှင်သိတဲ့စိတ်ခုနှစ်ကြိမ်ဖြစ်တယ်လို့မှတ်ပါသိတဲ့စိတ်ခုနှစ်ကြိမ်ပါလေခုနှစ်ကြိမ်ဖြစ်တယ်လို့မှတ်ထားရမယ်ဒါဖြင့်ဒီလိုမစိတ်ရှုရှုသောခုနှစ်ကြိမ်ဖြစ်တယ်လို့ဘုရားဘုရားတရားတိုက်တို့ကမှတ်ရမှာဘယ်ခါရှုရှုခုနှစ်ကြိမ်ဖြစ်ပါလေခဏကျင်ဖြစ်တယ်ဆိုတာမှတ်ထားဒီညာသောတစ်ခုတည်းညာတစ်ခုတည်းကိုမဂ္ဂင်၈ပါးကဒဂာဓမ္မတို့မဂ္ဂင်၅ပါးနဲ့ဖြစ်လဲဒီထဲနဲ့မဂ္ဂင်၅ပါးနဲ့အကျိုးဒါရမဂ္ဂင်၅ပါးနဲ့ဘယ်နှကျင်၅လေးအားလုံးခဏကျင်ဖြစ်တယ်လို့မှတ်ထားတော့မဂ္ဂင်၅ပါးနဲ့ရှုတယ်ခဏခါဖြစ်တယ်လို့မှတ်ရတယ်သဘောကျအဲ့ဒီဒါဖြင့်ဩတဥပဒနာရှိတဲ့အခါကြတော့ဥပဒနာမဲ့သောဟာခုနှစ်ခါတောင်ဖြစ်ပါလားလို့ကိုယ်စိတ်ထဲမှတ်ထားကြ။တစ်ခါရှိရင်ဘယ်နှခါဖြစ်လဲ။ဖြစ်တဲ့ကလေးကိုမြင်တယ်လို့ဆိုလို့ရှိရင်ခုနှစ်ခါဖြစ်။အဲ့တော့ခုနှစ်ခါဖြစ်တာကိုဓမ္မတွေကသိထားတော့မှာ။ဩတို့တစ်ခါအဖြစ်ပြက်ကလေးတစ်ခါရှုလိုက်ရင်ဇောကံကြိမ်တောင်ဖြစ်တယ်ဆိုတဲ့ဥစ္စာကိုဒကာဓမ္မတွေကမှတ်ထားရမယ်။ဒါမေးတော့ပြန်ဇောကံကြိမ်ဖြစ်တော့ဒီလိုခုနှစ်ခါသိတာပေါ့ဗျာဖြစ်ပြက်ခုနှစ်ခါသိတာပေါ့လို့ဆိုတာဒကာဓမ္မတွေမှတ်ထား။အဲ့ဒါကြီးဘုရားကတော့ဒကာသိတော့ပါအကျိုးပေးကိုရှင်းပြအောင်မှန်ပါပါအကျိုးပေးရှင်းပြအောင်မယ်တဲ့ဓမ္မတော်ကနောက်ရှင်းမှာပါပါလိမ့်အကျိုးလေးရှင်းပြအောင်မယ်ဆိုတာမှတ်ပါပရမဒီစိတ်ကလေးဒီထဲမှာလည်းမဲ့ခင်၅ပါးပါတာစေတနာလည်းပါတာပဲမဲ့ခင်၅ပါးလည်းပါတယ်စေတနာလည်းပါတယ်ဒီထဲမှာပါတဲ့စေတနာကဒီဘဝအကျိုးပေးရမယ်လို့မှတ်ပါသဘောကျဒီဘဝကျွေးရမယ်လို့တရားဓမ္မတွေမှတ်ထားကြမှာ
ဒီကဘယ်ချိန်ကစယူပြီးမှာတော့လို့မဲလို့ရှင်းတယ်အခုချိန်ကစပြီးခုနှစ်အတွင်းဘယ်မောင်ရင်ခုနှစ်အတွင်းလုံးမောင်လို့ရှင်ခုနှစ်အတွင်းဒီချမ်းပါတယ်မကင်ကယူပြီမကင်ဆိုတော့ကြောင့်ကောင်းကျိုးကပေးလိမ့်မယ်လို့ဒကာရမတွေကမှတ်ထားတယ်ဒါဖြင့်ဒီလောက်ဒီလည်းမြန်မြန်ယူပြီးတယ်လို့ပြောတယ် ကျင်းရပါဒါဖြင့်ဒိဋ္ဌာရမယူပေးတာပထမဆုံးပဲဥပဒနာယူတယ်ပထမဆုံးကဘယ်အချိန်ကျိုးပေးပါလဲဒိဋ္ဌာရမယူပေးတယ်လို့ဒကာရမတွေကမှတ်ထားတယ်ဒိဋ္ဌာရမဆိုတာဘယ်လိုပါလဲလို့ဆိုတော့ယခုရှုတဲ့အချိန်ကစပြီးခုနှစ်အတွင်းဒီကျုံးပေးတဲ့ခုနှစ်အတွင်းအာဒီခုနှစ်မှာကျုံးပေးတဲ့ အဲ့ဒါသူ့စွန့်ရည်သတ္တိရှိပရမဇောရောဘာကမကင်ကြီးကျိုးပေးပုံကိုတန်းတက်လိုက်တဲ့ရက်သဘောကျဒါကြောင့်ဓမ္မတွေဖြစ်ဖြစ်ရှုပါရှုပါဆိုတဲ့ဥစ္စာဒီပရမဇောများများပေါ်အောင်လို့ခိုင်းတယ်ဒီပရမဇောများများပေါ်အောင်လို့ခိုင်းနေတယ်လို့ဥလာဘုမှတ်ရတယ်ဒါဖြင့်ဒီပရမဇောကိုဆရာဘုန်းကြီးကဘယ်နဲ့ကြောင့်ပေါ်စေခြင်းပါလိမ့်မယ်လို့ပြောတော့ ဒီပရမဇောကဥပဒနာပရမဇောလည်းဖြစ်ကုသိုလ်ကကုသိုလ်တည်းမှာလည်းအမြတ်ဆုံးပရမဇောလည်းဖြစ်ဒါနာကုသိုလ်တည်းလည်းဒါနာကုသိုလ်ပရမဇောတည်းလည်းသူကမြတ်သီလကုသိုလ်ပရမဇောတည်းကောသမထပရမဇောတည်းကောတောင်းလေဒါဖြင့်ဥပဒနာပရမဇောကမြတ်တယ်လို့ဆိုတာသိတော့အကျိုးပေးသူသာဆုံးကိုသဘောပါကြ ဒါနဲ့ဥပဒနာကြက်ကြက်ရှုကြက်ကြက်ရှုကြက်ဆိုတော့ဒီသောဟာအရင်ဆုံးပေါ်တဲ့သောပဲဖြစ်ပြအရင်ဆုံးမြင်တဲ့သောပဲသဘောကျပါဘူးဖြစ်ပြအမြင်ဆုံးမြင်အရင်အမြင်ဆုံးအရင်ဆုံးမြင်တဲ့သောဖြစ်လေသောကြောင့်ဒကာရမတို့သူချုပ်ပြီးမှဒုတိယသောကမြင်တာဘူးရှင်းမလားဒုတိယသောချုပ်ပြီးမှဖြစ်ပြကိုသတိယသောချုပ်ပြီးမှ သဘောကျအဲလုဒ္ဓသောချုပ်ပြီးမှပထမဇောကဖြစ်ပြန်ပထမဇောချုပ်ပြီးမှပထမဇောပထမဇောကမြင်တယ်ဆိုတော့စွတ်မှာဥပဒနာရှိတဲ့စိတ်ကုန်သွားတယ်သဘောကျအဲ့တော့ဘုအကျိုးပေးရကာလာဆိုတော့ပထမဇောကဒကာရမတွေကို ကျောင်းတိုက်ဆိုင်တို့ကတ္တရန္တရေတွေ့မှကြောင်းတော့သူကချုပ်ပေးပလိုက်သူကပထမဇောကချုပ်ပေးနေတော့ဆုံးချုပ်ပေးနေတော့ဟိုအရေကမလာနိုင်တော့သဘောကျဒါရင်ပထမဇောတွေဒကာရမတွေဟာသစ္စုပံအကြောင်းရင်းတိုက်ဆိုင်တို့ပြောပေါ်လာမဲ့ကံမျိုးကိုလည်းပထမဇောကချုပ်ပေးလိုက်တဲ့တွေ့ကခွေကြီးရ သဘောကျဒါရင်ပရမဇောလုတ်ဆိုင်မလုတ်ဆိုင်ပရမဇောကိုပြန်ကြိုးစားပြီးဒီကာလကြီးစိတ်ပါပရမဇောလာလို့ရှိရင်အလေသောငါးခုပေါ့လာပါတယ်မလာပါနဲ့ဆိုရရဘုရားလေသောငါးခုကတော့နောက်ပါချုပ်ပြီဒီသာရမဇောကတော့ခံတိုက်တဲ့အတွက်ဒုတိယဘုရားချုပ်ပြီအလေသောငါးချက်ကတော့တတိယဘုရားကဆိုရင်နိဗ္ဗာန်ရသည်ဘုရားတောင်ချုပ်ပြီ အဲဘုရားမဇောကယခုကဟောဒီသတ္တမဇောကဒုတိယဘုရားဒုတိယဘုရားချုပ်ပြီးအလေဇောကတတိယကဆက်ရည်မိတ္တမရှိဘူးလူသွားရအရိပ်ပါတယ်လို့လိုက်နေတယ်လို့မှတ်ပါဒါရင်ဥပဒနာတကယ်ရှုလိုက်တယ်ဆိုရင်ခွန်ကြိမ်ဖြစ်တော့ကျေးဇူးမများတာလေလို့ပါသေးတယ်ဒီဘုရားဘက်ကပထမဆုံးနောက်ဘုရားဘက်ကဒီသတ္တမဇော နောက်ဘုရားတွေကရှင်းမလားနောက်ဒုတိယဘုရားအတွက်အလေသောငါးကတတိယကဆိုင်နိဗ္ဗာန်ရသည်ဘုရားတောင်သူတို့အကျိုးပေးရှင်းမလားပရမဇောကဒီဘုရားအတွက်ရှင်းမလားပထမဇောကဒုတိယဘုရားဒုတိယဆက်ပြီနောက်နောက်တွေကရှိသေးတယ်ပရမဇောကဘယ်ဘုရားအကျိုးပေးမလဲဘုရားကြ
အလေးဆုံးလာကြတယ်တတိယဘုရားကစာရေးမိစ္ဆာမယမချင်းချုပ်ပြီးတပည့်ကြဒါပြန်ယခုဘုရားယူပြီးမယ်ဆိုတာခဲဆိုပါလေဒါပြန်ယခုကတော့မှလေမျိုးမျိုးဘုံဘုံတပည့်ရောက်လာတဲ့တဲ့အစရှိပြီပေါ့ဗျာတတိယမိမျိုးစစ်ပဲဆက်အန္တရာယ်တစ်ခုတည်းမပဲမျိုးမျိုးဘုံဘုံရှိကြဘူးလားအဲ့ဒါတွေကိုယခုဘုရား ရောက်ကောင်းရင်တည်းမှာဘယ်သူကကာကွယ်ပေးလိမ့်မယ်ဆိုတာယနေ့ရှင်းပြရှင်းပြတော့ဘာတို့ပါလဲကတိရှင်းလားရှင်းပါဗျာဒါဖြင့်စိတ္တကုလည်းငင်းကျေးဇူးရှိပါကဘယ်သူပါလဲပထမဆုံးဆိုတာဒကာရမကြီးကမှတ်တာပါဒါဖြင့်ပထမဆုံးလာရင်လည်းအလေဆုံးငါ့ခုပါလဲလာမှာပါပထမဆုံးလား လာမှာပဲဆိုသဖြင့်ဥပဒနာရှိရင်လည်းဒီခုနှစ်ကြိမ်မပေါ်ဘဲနဲ့မနေပါဘူးသဘောကျဒါပြန်ပရမဇောသည်မနေ့ကလည်းပြောခဲ့တယ်ဒီနေ့ထပ်ပြီးပုံစံချပြီးဝေဖန်ပေးပါတယ်ပုံစံချဝေဖန်ပေးလိုက်တဲ့အတွက်ဒီဓမ္မတွေမှာအင်းဒီဥပဒနာပရမဇော မပေါ်ပေါ်လို့ကြိုးစားမှပဲလို့ပြည့်ပြည့်နေတဲ့သူကပေါ်တော့တာပေါ်ဘူးလားပေါ်လို့ရှိရင်လည်းသူတဲမှာပါတဲ့မိတ္တေကကြိုးပေးရင်ဘယ်တော့ကြိုးပေးမလဲအဲယခုနေ့ကစရည်အဲခုနှစ်အတွင်းခုနှစ်လအတွင်း ဒါကုတ္တိဆိုတာပေါ်လားဒါပြေရဓမ္မတွေအမျိုးမျိုးဖုံဖုံတော့အန္တရာယ်တွေပါတွေကိုယခုကကာကွယ်ပေးမှာဖြင့်သူပဲတပည့်ကြမျိုးမျိုးသောကတ္တရာန္တရာယ်တွေရောက်ကြလမ်းစရာတွေလာခဲ့လို့ဒကာဓမ္မတွေမှာရှင်လို့ရှိရင်ဒကာဓမ္မတွေဆရာဘုန်းကြီးကလက်နဲ့ကောင်းပေးတယ် လက်နဲ့ကောင်းပေးတာတော့ဟေးဒီပရမဇောဟာတမင်ညာမဟုတ်ဘူးနော်ဟုတ်လားအလုံးကိုကျိုးပေးဆက်တယ်ဆိုတာသဘောကျဒါကြောင့်သူဒိဋ္ဌာဓမ္မဝေဒနိယကံလို့ဆိုတာဗာကံနဲ့ဒိဋ္ဌာဓမ္မဒိဋ္ဌာဓမ္မကျိုးပေးတဲ့ကံပဲဆိုတာဘယ်လိုဆိုလို့ဆိုတာပဲရှင်းကြရှင်းပါကောင်းပြီဒါဖြင့် ပရမဇောတိသိက္ခာဓမ္မကျုပ်သိတဲ့ဆိုတာသဘောကျကြ။ဒါပြန်ဥပဒနာရှုတိုင်းရှုတိုင်းပရမဇောပါရမ်းပါဘူး။ပါရမ်းပါရမ်းကျွတ်သည်ခုနှစ်အတွင်းခုနှစ်လအတွင်းခုနှစ်အတွင်းသူကျိုးပေးကိုကျွတ်ကိုပိုင်ရလိမ့်မယ်ဆိုတာကတော့ပြန်အမှန်ပဲ။သဘောကျ။ ဒါပြန်သူစီကျွတ်ဥပဒနာဤအန္တရာယ်တွေကိုလည်းကာကွယ်ပြုမှာဟုတ်လားရောက်ကြလမ်းကြရပြောစံကြဆိုစံကြမျိုးမျိုးပုံပုံတွေပေါ့ဗျာအဲ့ဒါတွေကိုလည်းပရမဇောမရှိတဲ့ပုဂ္ဂိုလ်မှာကုတ္တဝိပဿနာပရမဇောမရှိတဲ့ပုဂ္ဂိုလ်မှာမကာကွယ်နိုင်ဘူးဝင်လာမှာပဲဝိပဿနာပရမဇောရှိနေတဲ့ပုဂ္ဂိုလ်ကြတော့ရှင်းမလားရှင်းပါဒါပြန်ဒီလောက်ကိုရဟန္တာတွေဒီ ယူဆလို့ရလိမ့်မယ်ဆိုတာကိုမနေ့ကရသတိပေးခဲ့တယ်။ဒီနေ့ရသတိပေးပြန်တယ်ဆိုတာဒီဒကာဓမ္မတို့အရင်တဲ့ဝရိယပို့ပေးပါလို့တိုက်တွန်းတာပါဗျာ။ဘေးဒမူလား။ကောင်းပြီ။ဒါဖြင့်ဒီပရမဇောတိဒကာဓမ္မတို့ကုသိုလ်ပရမဇောလည်းဖြစ်နေတော့ကြောင့်ကိုးစားရအားစားရဖြစ်ဆိုတာပေါ်ဗလား။ဒါဖြင့်ခင်ဗျားတို့ ကိုယ်စားရအားစားရဖြစ်သည်ကုသိုလ်ပရမဇောပဲဆိုတာမှတ်တာပါ။ဒီပြန်သတ္တမဇောရဲ့ဒုတိယဘဝမှာကိုးစားရအားစားရမှာ။အလေဇောရဲ့တတိယဘဝကစပြီးမှသူကကျုပ်ပြီးမှဆင့်နေတော့သူ့ကိုးစားလည်းတတိယဘဝကကြမှာသူကကူညီပေးမှာကို။ဒါပြန်ကျတော့ကူညီဒကယ်တမ်းလည်းမြန်မြန်ပေးနိုင်တယ်ဥစ္စာကိုကျွတ်တို့ဒီအရေးမရှိဘူးလား။ ရေးကြည့်တာတရားသိပဲဆိုပါလေ။ပေါ်ပါလား။ဒါလေးတရားဓမ္မတို့ပရမဇောရေးကြည့်တယ်ဆိုတာပေါ်လာပြီ။ပေါ်ပါလား။ဒါဒီပရမဇောက
ကတိပါရေကြောင့်ကျေးဇူးပြုနိုင်ပါလိမ့်မလဲမေးဖို့မလိုဘူးလူတွေဆိုတော့အင်းသူတွေကလို့ဆိုလို့ရှိရင်ဗတိထဲလိုပဲလို့ပဲအဖြေအကြံပေးရမှာဗတိထဲလိုပဲလို့အဖြေအကြံပေးပါတယ်ဒီကရမတို့အဲ့ဒါဒီကရမတွေမှာနောက်ဘဝတော့ ဒီလိုလဲသာသနာတော်ကလည်းရှင်ပြဖို့မမရမရတော့ဘူးတဲ့ကိုပြုထားတဲ့အကုသိုလ်ကံတွေကဒီအလေဆုံးငါးချက်တွေအကုသိုလ်လေဆုံးငါးချက်နောက်ဘုရားများစွာကပေါ့ဗျာဒါရီကနောက်ကလဲနေပဲဘူးလားလဲနေတော့ကြာဓမ္မတွေမှာအပရာပရိယာဆိုတဲ့အလေဆုံးငါးချက်ကံတွေကနောက်ကလိုက်အကုသိုလ်ကံတွေလိုက်တယ်လိုက်နေတဲ့အတွက် အခုကံကဘုမတ်တုံးထားတာလေအင်းသူကြောက်ရတာဇေယျအပြောင်းလဲတော့ကြောက်ပါဘူးမဖြစ်လို့တရားဓမ္မတွေကြောက်စိတ်တွေခဏခဏဘဝနေရာပါလိမ့်မလို့ဆိုတော့အိုးသူအကုသိုလ်ကံပရပရိယကံတွေကနောက်တုံးကပြုထားတဲ့အကုသိုလ်လေဆုံးငါးချက်တွေကနောက်ကလိုက်အဲ့ဒါအကုသိုလ်လိုက်ရှင်းမလားဗာရင်းများလိုက်အဲ့ဒီအကုသိုလ်တွေကလိုက်နေတော့သူတို့အကျိုးပြုမှုလိုက် ဒီဘာပြအောင်လို့သေးအောင်ရောဂါထူအောင်ဇာမရရပြုတ်ထားတဲ့အပရာပရိယတွေကမလိုက်နေပဲဗျအဲ့ဒါကြွတော့ဘာနဲ့တားရမှာတုံးဆိုတော့မေးကုန်းလို့လားလိုက်လာတယ်မလိုက်လာဘူးဆိုတာတော့မမေးနဲ့တော့လိုက်တာသေးကြတယ်လိုက်တာသေးကြတော့ဘယ်လိုလိုက်တာသေးကြတော့မေးတဲ့ခါကျတော့ငါတို့ကြွတော့ ရင်းစနေစံကနေနေလာခဲ့ရတယ်။ဘေကကလာမသိကောင်းတရင်းရဲ့လို့ဟုတ်လား။မကြေရဘူးသံတေဖြတ်တန်ကိုသံတေဝတ်တန်တေတိုက်တန်တေဟုတ်လား။သေတန်တေပဲမျိုးမျိုးပုံကိုကြည့်ရဝိုင်းနေတယ်ဆိုတာစိတ်တွင်းကလည်းကကြည့်ပါနေလို့။ဟုတ်ကြ။စိတ်သေးတာကအမျိုးမျိုးတိုက်နေလို့မဆွနိုင်ဘူးလား။ဟုတ်လား။ဘေကံကလည်းလိုက်လာလို့ဒီလိုမှဒီကြောက်ချင်းလန့်ချင်း အလုပ်တွေဖြစ်နေရပါလိမ့်မလဲလို့မေးဖို့မလိုဘူး။ဟောဒီအလေဆုံးငါးချက်လိုက်။နောက်ဘဝကဘဝတော်များစွာပြုထားတဲ့အလေစိတ်အကုသိုလ်အလေဆုံးငါးချက်ကနောက်ကလိုက်။သူတတရားဘဝကစာရေးနိဗ္ဗာန်ရသည့်ဘဝတောင်လိုက်တတ်တဲ့တရား။ဒါဖြင့်သို့မှာကြောက်လန့်ပြီးဘေကကရမယောင်ခြင်းဝယ်ခြင်းနဲ့အင်းနေရတာစိတ်နဲ့ ကောင်းမွန်ချပြီးနေရတယ်မရှိဘူးဘယ်နဲ့များချိုးပေးပါလိမ့်မလို့မမေးနဲ့ဒါတွေလိုက်ဘယ်တော့မှတွေလိုက်ကြပါလိမ့်နောက်ဘဝများစွာကတွေလိုက်အဲ့ဒါကျွတ်မှတွေလို့ကံနေနောက်ကလိုက်နေတယ်ဆိုတာသဘောကျတယ်ဒါဖြင့်ကံလိုက်တယ်လို့ရှိရင်ကံနဲ့တားမရရှင်းမလားဘာလိုက်နေ ကံနဲ့ကံနဲ့တားမရမယ်ရှင်းမလားကံနဲ့လာတာကိုကံနဲ့တားမရမယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ဖွင့်နေတဲ့ကဥပဒနာရရှိတဲ့အခါမှာဖြစ်ပြနေမဲ့ကံငါးပါးပါဘူးရှိကျင်တဲ့စေတနာကောင်ပါဘူးလားဒါဖြင့်ဒီထဲမှာကံနဲ့ပါတယ်ညံနဲ့ပါရှင်းမလားပရမဇောတဲ့ပါပါပါလေး ကံနဲ့ပါတယ်ညံနဲ့ပါကံကသာသာဖြစ်နေပါတယ်ညံကတော့ဖြစ်ပြနေတော့ကြောင့်သူတတ်တယ်ပဲရှင်းမလားဒါတရားသားဗုဒ္ဓမဇောတဲ့ပါလဲပါပါလေပါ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 ပ
အဲ့ဒီတော့ကိုဘုန်းကြီးကြီးကရှင်းလင်းပြီးပြောနေတာကဒကာဓမ္မတို့ကအေးဆက်ဆက်နေမှာစုလို့နော်ဒီလိုလိုက်နေတာမရှိလို့ရှင်းလက်ခိုင်းနေကြပေါ့အခုတော့လိုက်နေတယ်ဆိုတာကလည်းခင်ဗျားတို့2020တိုင်နဲ့နေလာခဲ့ပြီအထိတ်ကလန်နဲ့ပဲနေပြီးခဲ့ရတာပဲပြီးခဲ့ရဘူးလားပြီးခဲ့ရတယ်ဒီရယ်ဟိုဘုန်းကြီးကပါရိကြတော့ငါဆိုရင်ကိုယ်ရင်ကိုယ်ရဖြစ်ပြီးပြေးကြ
ဒီရဒီကနေလိုက်တယ်ဆိုတာကသိကြပါလားအဲ့တော့ဩန်တို့နောက်ကတိတ်ကံတွေကဘာကံတွေပါလိမ့်မလို့လို့မေးလို့ချင်းအခုကကံတွေလိုက်သဘောကျဒါပြန်ဒီအခုကကံတွေကိုဘာနဲ့ကြားမလို့လို့ဆိုလို့ချင်းယခုဘဝဥပဒနာအားထုတ်တဲ့ပထမဇောတိဥတော်ကံနဲ့ညာနဲ့ကြားပါဘာနဲ့ကြားကြမလဲပြန်လာရတဲ့ဥစ္စာဘယ်နဲ့ကြောင့်ဆရာဘုန်းကြီးရည်စည်ပြောနေတယ်ဆိုတာကိုလည်းသိရပေါ့အတ္တမလန်နေမြေမျိုးဘုံဘုံခင်ဗျားတို့ကြာတယ်တော့ကြာသိတယ်တော့သိလောဘနေရမကြဘူးဆိုတော့သိတယ်တော့သိနေတော့ဩဒုအဝုဒ္ဒကံလိုက်နေတယ်ဆိုတာပါလားပါလားတော့ဒီသောကိုတို့တို့အားကိုးရဒါပြန်အတ္တရတနာနာသောဆိုတဲ့အတိုင်းမိမိပြုထားတဲ့ဒီဥပဒနာကုသိုလ်ကအခုကကုသိုလ်ရဲ့မှာလဲဒီပထမဆုံးပဲအခုရေဒီကာကောပြင်မှာကပြန်သူ့ပဲရှင်းမလားဒါပြန်ဒီဥစ္စာမလုတ်ဖဲနေလို့ရှိရင်ခင်ဗျားတို့နောက်ကံတွေကသင်္ကြန်ကျုပ်ပြန်သူ့ဘဝထုတ်နေလို့ရှိရင်ဖြင့်သူကကားလိုက်သူကကုသိုလ်ကုသိုလ်ဆိုတာဘာလို့တက်ကြုံဆိုတော့အကုသိုလ်ကိုဖြတ်တတ်ကုသိုလ်ဆိုတာဘာလို့ကတ်အကုသိုလ်ဖြတ်တတ်တယ်ဆိုတော့ဒါတည်းရိပ်ပြီးရောပေါ့အင်းဒီကုသိုလ်မရှိရင်သူကဆယ်နိုင်ကျုပ်ပြန်ဒီကုသိုလ်ရှိနေသူကဖြတ်တယ်မင်းမလာခဲ့နဲ့ဆိုပြီးဖြတ်မပေးဘူးအဲ့တော့သူကဖြတ်ပေးမှာဧကံသီရသားနဲ့မှကျွတ်ူကလက်နဲ့ကောင်ခိုးလက်သေးကိုညံတဲ့ကိုဝန်းတဲ့မထားဘူးဆိုလို့ရှိရင်မင်းတို့နောက်ကလိုက်လာတဲ့ကံတွေသင်္ကြန်စီမံမယ်။ပြင်းမလား။နောက်ကလိုက်လာတဲ့ကံတွေကဘာလဲ။သင်္ကြန်စီမံနေမှာ။ဘယ်နဲ့ရောက်သင်္ကြန်စီမံနေမလို့ဆိုတော့အကြာမရှိလို့။အရှိမရှိလို့။တို့ဝင်ရင်လည်းဝင်တယ်။ဒုက္ခကိုကျင်နပ်ပါ။ဒါကြောင့်ခင်ဗျားတို့ကြားဘူးတဲ့တိုင်းပထမဆုံးကဒိဋ္ဌဓမ္မရှုပေးတယ်ကွာ။သဘောကျ။အဲ့တော့အဝိဓုဗြဟ္မဇောကလည်းဒိဋ္ဌဓမ္မကျုပ်ပြတာပဲအခုဝိပဿနာဗြဟ္မဇောကရောအဲဒီဟာကိုပူဇော်အာတာပြုကြလို့ဆိုတာခင်ဗျားတို့လုံးဝရမယ်လို့မလို့လို့ရှိရင်တော့မလို့လို့ရှိရင်ဒီတော့ပေါ်ခုမပေါ်ဘူးပေါ်လာလို့ရှိရင်လည်းဒါနကုသိုလ်တဲ့သူဖြတ်တယ်သီလကုသိုလ်တဲ့သမထကုသိုလ်တဲ့ဒါပြန်ဆက်ဆုံးကုသိုလ်လို့ဆိုရင်လွဲကြလားအဲဒီတော့ဓမ္မတွေဒီဟာကိုညာညာဝင်တယ်မှာပထမဆုံးကောင်ခဏခဏပေါ်ဖို့တကယ်ဆိုင်ရေးကြည့်တယ်ဆိုတာသဘောကျဒါနေဒါဖြင့်ဒီလိုခင်ဗျားတို့ဒီဘယ်လိုနေရဘယ်လိုထိုင်ရမလဲလို့မေခွန်းထုတ်လို့ရှင်းဖြင့်ဥပဒနာရှိနေမယ်ပြောလိုက်တာပေါ့ရှင်းမလားဘယ်လိုလုပ်နေမလဲဥပဒနာရှိရင်ဒီသောကစားလားသဘောကျဒီသောကဘာပဲနဲ့ရှိလို့ရဒါဖြင့်တရားဓမ္မတို့ဒီဥစ္စာတိတိကိုးစားရအားကြရစေအကုသို့နောက်ကပါလာတယ်တွေကိုလည်းသူဖြတ်ဖြတ်ပြီးသူကကောင်းချိုးသူကပြောပြလိုက်သဘောကျသူကဒီဘုရားမှာယူပေးမဲ့တရားဖြစ်တဲ့သောကြောင့်လူကောင်ဟောက်ကောင်ဖြောင်းတယ်သူမလုပ်ဘူးကတ်သုံးဝါကျော်လွှမ်းနေအောင်ဒီဟာဥစ္စာရနာတို့ဖွင့်မျိုးရပါဘာပဲကံဘာပဲကံနေတဲ့သူကဒုတိယဘုရားတော့မင်းကျူပေးရမှာဆိုတော့သူမပေးနိုင်ဘူးမစွမ်းနိုင်ဘူးတဲ့ဒုတိယဘုရားကျူပေးလို့တော့သူမစွမ်းနိုင်ဘူးဒုတိယဘုရားကျူပေးမှလည်းဒီရှိနေဘူးတတိယဘုရားကျူပေးမှဒီငါးဦးရှိနေဘူးအဲ့တော့သူသက္ကံနဲ့သူသဗ္ဗိညာရွှင်ညာတော်နဲ့ပြောတာသူကျူပေးလို့ဘုရားမှသိတာဘူးဒီလိုပါဘူးဘုရားကြီးဒီသားတွေဖြစ်လေလို့သာဒကာရမတွေဒီဟာကိုကြဆိုတော့သူဟောတဲ့တိုင်ဟောတယ်။သဘောပါလား။အဲသဘောပါလို့ချင်းချင်းဒီလိုတို့ဘာနဲ့ဒီကြိုက်ကြောင်လို့အောင်မာတော့မေးရင်ဖြေဆော့ပါလား။ဘယ်လိုဆော့ပါလဲ။ဝိပဿနာပရမဇောပေါ်မြန်မြန်လို့။ဒီပြေမြန်မြန်မြင်အောင်လို့ရမယ်။ဒီပြေခဏခဏမြင်အောင်လို့ရမယ်။ရသိုက်ဘာနဲ့နေလဲ
ဒုတိယခဏခဏမြင်အောင်ဆိုတော့ပထမဆုံးမြင်တာပထမဆုံးဒုတိယမြင်တာကဘာကြတတိယမြင်တာကတတိယဇောပဲဆိုတာသိကြလားဒါပြန်ပထမမှာပါပဲနဲ့ဒုတိယတတိယသရုတ်ကပတ္တမမဖြစ်နိုင်ဘူးဆိုတာသဘောကျလားဒါပြန်ဒုတိယကလည်းဆိုရခြင်းကံတအဘုဒ္ဓကံကိုတားရတရား ရှင်းမလားဘယ်နဲ့ဆိုပါမလဲအာဟုဒုက္ကံကိုတားရတဲ့တရားလို့ဒကာသိုက်ဆိုလို့ဒါဖြင့်ပုစိတုပါပကေကလျာဏိဆလျာဏိကံပင်ဝိဇ္ဇံတင်းသည့်ကုသလာပုစိတေဆက်ဆုပ်ွယ်ဖြစ်ကုန်သောပါပကေရုပ်မှာကုန်သောဓမေနောက်ကလိုက်ရတဲ့အာဟုဒုတရားတွေကိုထိန်တန်းသည့်ဒီပရမဇောကဖြတ်တိုက်နောက်ကလိုက်ရတဲ့မလာခဲ့တဲ့ကွာ ตัวผิดตัดมันน่ะเชื่อมั้ยล่ะดาเพียงทุกข์เวรจรุนี่โกษะหาได้หาเสร็จลงออกมาเลยสรุปเพียงดายะนี่ตีดิเล่นๆป้ายออกมาเว้ยเชื่อมั้ยล่ะดังบากูจักมั้ยกูสู่ปรมสาอากูอากูสู่นี่นอกไปชื่อดราไม่ชื่อดราลูกไม่เนี่ยหลุนแท้ชื่อเชื่อมั้ยล่ะบ่ปกปู่ไม่ชื่อรู้เลยสรุปว่า အဘုဒ္ဓရှိတယ်မရှိတယ်တရားဓမ္မတွေကိုဖြစ်စဉ်သာသူရှိရင်းနှစ်ပါးနဲ့ဆယ်တွင်ဘယ်လိုနေခဲ့ရလဲဆိုတာကရှိပြီးတော့ဘယ်လိုပြောကြအဘုဒ္ဓရှိတယ်တပည့်တော်ဗျာကြီးကသွားရကြောက်ရလမ်းရဟုတ်လားဒါနဲ့ပဲသာကြီးတာခဲ့တာပဲဗျာအဲဘယ်နဲ့ကြောင့်ဒါတွေတွေ့ကြမှာပါလိမ့်မလို့ဆိုနောက်ကလိုက်လာတဲ့ကံဒီမြင်မလား နောက်ကလိုက်လာတဲ့ကံတွေကိုဒီကမဲ့စောနဲ့မှမတားရင်ခင်ဗျားတို့သူတို့ခြင်းလိုအကျိုးပေးလိုက်မယ်မပေးပဲဘူးလားအဲခြင်းလိုအကျိုးပေးမှာဖြစ်နေတော့ဓမ္မတွေကိုးစားရခြင်းသူ့ကိုသာမန်သဘောကျလားကောင်းပြီဒါဖြင့်ငွေမာလာခိုးသူကြီးဒီဝိပဿနာဇောတွေကြောင့်ဓမ္မတွေနောက်ကလိုက်လာတာတွေ ကံတွေကတော့ဖြင့်မနှဲလာပါဘူး။နောက်ကလိုက်လာတဲ့ကံတွေကတော့မနှဲလာဘူးပေါ့ဗျာ။အဲဒီကံတွေကိုမနှဲတာလိုက်တော့ဒီပုဂ္ဂိုလ်ဒီဘဝမှာလည်းရမ်းတာဖြစ်။မိုက်ကြောင့်ဖြစ်။သို့နိုင်မလား။ဟိုနောက်ကလိုက်လာတဲ့ကံတွေလည်းဘဝကလည်းလူမိုက်ကြည့်ဖြစ်ခဲ့တာ။အတိတ်ဘဝကလည်းလူမိုက်ကြည့်ပါ။အဲဒီလူမိုက်ကံတွေရခုရတဲ့မက်ကဖြတ်ချိုက်။ ဒီဘဝမိုက်ကြတာတွေကိုလည်းယခုဘဝကမက်ကသဘောကျနောက်ကိုသံဃာရေလို့မက်မရသေးလို့မိုက်ရတဲ့နေကိုလည်းသူကဖြတ်တယ်ဒီမက်ဆိုတာဖြတ်ရေးပြီလားဒါဖြင့်ဩော်ဒီလိုပုဂ္ဂိုလ်တွေထောက်လိုက်လို့ရှိရင်ဒုတိယကလည်းရှင်ကိုးစားရအားထားရရှိလက်ကင်ကြည့်ပြီလို့ဆိုတာသုံးဖြတ်ပြီပါသဘောပါလား နောက်ကလည်းဗျာအခုကကြီးထဲမှာကျုံသွားပြီးသေခြင်းသေသနာနဲ့ပြည့်လို့သေလာနေတော့ဥပိ္ပဒေကလာသေကြပြည့်ကြမြင်းမြုပ်ဖို့ဘုဟုအခါဒီကဘယ်သဘောတော်ဦးလို့မေးတဲ့အခါကျတော့ဇောခွန်ရင်ရှိတဲ့အဲ့ကသူနောက်ကအပရာပရိယကံတွေကလိုက်မလာဘူးအဲ့ဒီကံတွေကိုဒီဘုရားကုသိတ်ကလည်းမကောင်းဘူးမကောင်းတော့ကုသိတ်ကလည်းဇောခွန်ရင်မစောပဲဘူးလားမကောင်းတဲ့ဇောပေါ့ဗျာ တော်တော်ပြန်တော်တော်လောဘသောပြန်လောဘသောအဲ့ဒီပထမဇောကနေပြီးဟုတ်ကံနေကိုတခါတည်းအားပေးလိုက်အဲမကောင်းမကောင်းခြင်းအားပေးတဲ့ပြင်းစိုးတရားသဘောပါတချို့တရားတွေကြတာဒီဘုရားကံကလည်းခုန်ပြလိုက်နောက်ကံကလည်းအကျိုးပြလိုက်သဘောကျဒါကြောင့်နောက်ကံကဓမ္မတွေလိုက်လာတာသိကြတယ်ဘုရားဒီဘုရား မာဒီကံမျိုးပဲကူပေးလိုက်မယ်ဆိုတော့ဒီချိန်မှာဒီနိုင်မှာပဲဒီခါတည်းဒုက္ခရောက်တဲ့ပွဲတွေမတွေ့ရဘူးအဲ့ဒါအကုသို့အကုသို့ချင်းကူလိုက်ရှင်းမလားဒါဖြင့်တားမဲ့ကုသို့မလာလို့ပေါ့ရှင်းမလားဒါဖြင့်အကျိုးပေးတာဒီဘုရားကံကအကူကြီးနောက်ဘုရားကံကတကယ်အကျိုးပေးရှင်းမလားဒီဘုရားကံကတော့ဗာလေ ဘုမကောင်းဘူးဗျာအကူကြီးပေါ့အကျိုးပေးတာရတာနောက်ကံတွေကအကျိုးပေးတယ်ဆိုတာသဘောကျ
ديبوا ناو كان لي اعبدو كان لا ده ديبوا اعبدو كان برمزو قال لي كوجي لاي ماي سين دي بوكو ما شاء رو اعبدو جو بي بي شايدا تبا جا ده ده تو ما كوجي كيمن لي ده ريبه ما يابو لا اعبدو اعبدو جن دا كو رو ده دا بين ما كان لا ده ဒါကြင်ဒီကရမလေးကြတော့ဘယ်လိုဆရာဘုန်းကြီးတို့ကဖရာတို့ကဘယ်လိုဟောရတယ်မင်းတို့အဘုဒ္ဓကံနေတော့ရှိတယ်ကွာဒါနဲ့ကြောက်ကြကွာရှင်းမလားအဘုဒ္ဓကံကတော့မရှိဘူးလို့သွားယူလို့တော့မပေါ့သဘောကျလူတိုင်းရှိလူတိုင်းရှိတာကိုဥလာဘုရားမေးကြည့်မယ်ဟုတ်လားဥလာဘုရားဥမာမဲ့เออสุดแท้มาขะมญาติบังนี่เกยะกระโหอาจารย์ชาจะมาเอาชุดตัวเราบังนี่มาแล้วเกยะละบะสมิงมะนาวะนาวะนาวะเอ๋ยจำวันนาพี่เอาชื่อมะกองๆเนี่ยแหละโตจาดิล่ะนาวะกะล้นละเอยะเป็นนาวะแล้วสวดจาปิจาเนี่ยมะกองกันในเนี่ยละสวดจาบาสิดังนี้บ้องก็จาไปไม่สนได้มุล่ะครับแล้วกันนี่อ่ะชูไปနောက်ကံနေတော့နောက်ကံရာယူပြနေတယ်အင်းဒါဖြင့်သူတို့နောက်ကအဟုတုကံနေရှိလေလားမရှိလေလားလို့ကြိုးဖို့လိုသေးလားဒါဖြင့်တပည့်တွေယခုတိုင်တိုင်သဲမသေးရှင်ပြိကလာနေတာဘယ်နဲ့ကြောင့်ပါလိမ့်မယ်ဖရာနောက်ကံရာတော့သေးကြပြီဖြတ်ရှင်များတို့ထိုက်တန်တော့ကုသိုလ်လေးရှိမရှိဘူးလားထိုက်တန်တော့ဗုဒ္ဓမသောရှိနေတယ်အဲ့ဒါလေးကကုထားတာအခုတော့အဲ့ဒီလိုကြီးတဲ့ကံကြီးတစ်ခုကိုရှားဘုန်းကြီးကပြေးပြန်သဘောပါကြီးတဲ့ကြီးဆုံးကံကြီးဆိုတော့သူမဲ့ဆိုးပြတာမဲ့ဆိုးဆိုတော့ဟုတ်ကံကြီးရာကံမထိုက်ကံတော့တားနိုင်ရှိနေသေးတာပဲဥစ္စာကြီးကဒီကံကြီးဆိုတော့ဘယ်နဲ့လဲညာညာကူညီရလိမ့်မယ်ဆိုတာမသေးကြဘူးအဲ့ဒါကြောင့်ဗုဒ္ဓဘာသာတွေသိချပြောရတယ်เออเดี๋ยวซะဖြင့်ကိုးစားရအတ္တရာဖြင့်အတ္တရာတဏှာနာတော့ဆိုတော့ဒီကုကြီးကိုအာကိုရတာမဟုတ်ဘူးအတ္တရာတဏှာနာတော့ဒီမိမိပြုထားတဲ့ကုသိုလ်အကုသိုလ်ကုသိုလ်ကိုသာအာကိုရမယ်လို့ဘုရားသေချာဟောတာအဲဒီဇောကိုအာကိုဒီဇောကလိုလိုလာမှာလားရှုမှာလားမှာသဘောပါမရှိရင်ဘူးကုန်လားဒါရင်ဖြစ်ပြရှုတိုင်းရှုတိုင်းမဇောလားမဇောလာရင်တက်ကစားတာတင်းမပြေပဲနဲ့နှစ်ကဒါပြင်တက်ဗရမဇောပေါ့သဘောပါဒါပြင်ဥပဒနာရှုနေတဲ့ပုဂ္ဂိုလ်ဒုတိယမှာဖြင့်ဘယ်လိုလဲနောက်ကအကြောင်းရင်းရတဲ့ကံနေလာစေကမူသူကတာမတားရဲအဲတားမှာသေးချာသိရနဲ့ခမားတို့ကအကာအကွယ်မယူဘူးဆိုရင်အာလမဂရမတွေကိုယ့်ကိုယ်ကိုမသနာတဲ့ပုဂ္ဂိုလ်အပြစ်ဒီဥပဒနာချက်ကောင်းကြီးကိုလည်းသုံးစားလုပ်တယ်ဆိုတဲ့အပြစ်လေးမင်းရမှာမသိမဲ့ဘူးလားဒါပြေဂရမတို့ရုပ်သာတော်တော်ရေးကြည့်လို့ပြောနေတယ်ဆိုတာကသဘောပါရှင်းပြီနော်ကာမိဒါဒေသခဏရလိုက်ပါ gain ခမားတို့ရည်ကြီးတဲ့ခါကျတော့ဓမ္မတွေကအင်းပိဋကတိရွကြတယ်ဒကာစိုက်တယ်ကွာ။ရာဇတော်ဆောရတော်မနုဿတော်မနုဿတော်အဂိတော်ဥဒကတော်နဲ့မြည်ကြလာတယ်။အင်းဒါရင်ရွေရုံနဲ့ဇာရီတွေကလို့ဆိုလို့ရှိရင်ဖြင့်အင်းဒီတော်တွေမှလွတ်ရပါလို့ဤပြောရပါလား။တော်တွေမှလွတ်ရပါလို့ဤသူညာတော်လဲကိုယ်တန်တန်မဟုတ်ဘူးဒီကြုံရှိနေမယ်ဆိုတယ်လက်သဘောကြဒီတော်တွေမှာလို့ရတယ်မြင်းတွေမှာလို့ရပါလိမ့်ဟုတ်လားအခုဘယ်မှာလို့ရပါလိမ့်သူထမ်းရတော့လေမိမိတဏ္ဍာမှာပဲဒီတော်တွေရှိနေမယ်ဆိုရင်ချင်းလောအောင်ဘယ်လိုလုပ်ကြအဲ့ဒါကြောင့်ခင်ဗျားတို့ပြောရတယ်ဂိုင်းဒဂရမတို့ရာဇတော်ဟာကိုမရတဲ့ပုဂ္ဂိုလ်တော်ရရှာဟုတ်လားအဲ့တော့အတ္တဓမ္မတော်ပါဆိုတာပါရမီ။မတူတော်တရားဘေးမှဒီပေါ့။ရှင်းမလား။အတ္တဓမ္မတော်ပါဆိုတာပါပါလေ။မတူတော်တရား။မတူတော်တရားဆိုတာကိုယ်ဝန်နဲ့မှသုရပြစီကိုမတရားခြင်းတို့ခြင်းပြုစေရစိတ်တယ်ပြုပက္ခနိုင်တာစိတ်တယ်ပြုနေရခြင်းတို့ပြုတော်မုံတို့
ما تقولون سيدي ونسي. ديبيرة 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 เจ๊มล่ะอาตารมะโจวามะตุรเตียเบ้มมาลีกองมะตุรเบ้มมาเลยอ่ะบาลีเนี่ยมะตุรเตียเนาะเออเรียกเรียกพระฤาษีเลยพระฤาษีเลยสัจจีเนี่ยเนี่ยมั้ยสุดาตุรเตียล่ะมะตุรเตียล่ะเออล่ะเบ้ยอมติปิรตุก็เบ้นด้วยอ่ะบาลีลุกไปสิตู้วนเนี่ยยอมตะบอดจ้ะถ้าเป็นอาตารมะโจวา ဆိုတာဒီဝန်တဲ့ရောက်နေလို့ရှိရင်သူလဲဆိုရတဲ့တရားတမျိုးရှင်းဆက်လိုက်ပါဦးအာဂရမတော်ဟာပြီးတော့ရှင်းပါတော့အာပန်ဒိဋ္ဌိတော်ဟာမြင်မာတဲ့ဘေးမှာဒီတော့မြင်မာတယ်ဘယ်ကြအာပန်ဒိဋ္ဌိတော်ဟာဆိုတာဘာပဲတဲ့အဲ့မြင်မာဆိုတာကခင်ဗျားတို့ခန္ဓာကိုယ်ကြီးကအနစ်္စယ ဒုက္ခကြီးအနတ္တကြီးအတုပကြီးအဲ့ဒါကိုတခါတည်းမုန်းစရာဖြစ်လာရင်အမြင်မှားပြီခင်စရာဖြစ်လာရင်မြင်မှားအဲ့ဒီအမြင်မှားတဲ့ဘေးကလည်းခင်ဗျားတို့ဝန်နေရောက်နေကြလို့ရှိရင်ခက်တယ်ခင်ဗျားတို့ကတော့ဘေးလောက်အောင်လို့ပြောတာပဲသူတို့ကဝန်နေရောက်နေရင်မလွယ်ဘူးလွယ်သေးရလားဒါကဘင်းကခုကိုမူတည်ပြီးပြောပါမယ် ဘုရားဓမ္မတွေဝန်ထဲမှာမကြာမကြာရှိနေတဲ့ကအကရမတော်ဟာဆိုတဲ့မသူတော်တရားအကန်လေးတော်ဟာဆိုတဲ့လူကောင်းတတ်ကောင်းချင်းနေတဲ့အမြင်မှားတဲ့တရားပြန်မလားအကရမတော်ဟာဆိုတာဘာတရားလဲမသူတော်တရားသူရဲ့ရှယ်ပါးတွေပေါ့ဗျာဘာကြအကန်လေးတော်ဟာမြင်မှားဆိုတာကဓမ္မတွေဖြစ်ဖြစ်ရှိရနေဖြစ်ဖြစ်ကိုမမြင်ဘူးဒါပါပဲတင်တာလေ အာဂံရိတော်ဟာဆိုတာအမြင်မှားတဲ့ဘေးတဲ့လာဘူးကျင်းတ်ပါလားမှန်ပါမသူတော်တရားဘေးနဲ့အမြင်မှားတဲ့ဘေးဒီနှစ်ခုဝန်ထဲမှာခင်ဗျားတို့ရှိနေမယ်လို့ဆိုလို့ရှိရင်ပန်လိုက်လို့ဘုရားဟောတာဒါဝန်ထဲရောက်နေပြီဆိုကြပါစို့သူကြိုက်ချေပါပြီးတော့ရုံနံတွေကငါတင်သူတင်ဟိုလူမုန်တယ်လို့ချက်ဟုတ်လားဒါတွေအမြင်မှားလို့ဘူးလား ဘယ်ဖြစ်ဖြစ်ရဥစ္စာပဲနိစ္စတွေဥစ္စာပဲရှုပ်ရတယ်မရှိဘူးမုန်းရတယ်မရှိဘူးမှန်မှန်နေရမှာဥစ္စာဘုရုဖြစ်တယ်ဘုရုမုန်းတယ်ဆိုတာအမြင်မှားဘူးလားမှန်ပါဘူးမြင်မြင်မှားတယ်တရားတော်ဝန်နဲ့မရှိဘူးလားဒါပြန်အာကရမတော်ဝါအာကန်လေးတိတော်ဝါယောက်စားအာကန်လေးတိတော်ဝါနိစ္စရွတ်လို့မရဘူးအာကရမတော်ဝါအာကန်လေးတိတော်ဝါသဘောကျလား အာသရမတော်ဟာနဲ့အာသန်လေးတိတော်ဟာအာသရမတော်ဟာဆိုတော့ဝန်ထဲမှာမတရားတဲ့စိတ်အာသန်လေးတော်ဟာဆိုတာကမိမိခန္ဓာကိုယ်ကြီးကိုငါသူချင်းနေတာသူတော်ဘယ်ရောက်ကြရိမ့်မိမ့်မာရရဲ့လို့တကယ်ချင်းနေတာအနိစ္စဒုက္ခအနတ္တအတုပါတွေကြောက်ဒီလိုချင်းနေတာကအာသန်လေးတိတော်ဟာရှင်းမလားဒါပြန်ဝန်ထဲမှာဒီတရားနဲ့ခုရှိနေလို့ရှိရင်ဒကာရမတို့ သူတို့ပန်လိုက်ပါတယ်ပန်လိုက်ဆိုတော့ဆွဲတယ်သူတို့ကကုသိုလ်တရားတွေကအကုသိုလ်တရားတွေတခါတည်းပဲကဒါတို့လန်တို့သင်္နတ်တို့ဆိုတော့မကောင်းတဲ့အကုသိုလ်ရှုပေးတယ်သူတို့ရှိမှလားသူတို့ဆွဲရင်းနေလားသူတို့ကပန်လိုက်ဘူးတော့ဒါကပန်ရင်းတွေကတခါတည်းဒီကုန်ကတ်ကြပန်ရင်းတွေကဒီကုန်ကတ် အဖို့ကြီးလို့လားအဖို့မရှိရင်ဒီကပန်လိုက်ကထားတာနဲ့ပန်ရင်းတက်တွေကဒီကနေဝင်ဝင်လာကြရှင်းမလားကောင်းပြီဒါဖြင့်ဒီနှစ်ခုဟာဒကာရမတို့သူကြိုက်ချေပါဆိုတဲ့မသူတို့တရားအနိစ္စဒုက္ခအနတ္တရှိရနေအနိစ္စဒုက္ခအနတ္တမမြင်တဲ့အပ္ပံလေးတွေတော့အမြင်မှားတဲ့သေးရှင်းမလားပါပဲတဲ့ဗျာ နှစ်နံပါတ်ကမသူတော်တရားပဲ နှစ်နံပါတ်က
မြန်မာတဲ့ဘေးတင်းနံပါတ်ကမသူတော်တရားဘေးတင်းနံပါတ်ကဒီနှစ်ခုဝန်းထဲရောက်နေလို့ရှိရင်သံလိုက်ဒါဖြင့်ဒီကတ်တွေဒါပဲလံပဲသနာပဲမင်းပဲစုပဲသခုပဲဆိုတာတွေသူတို့ကဆွဲတာဒီတရားနှစ်ခုကသံလိုက်မှုဒါတွေဆွဲယူလိုက်ပြန်မလားဒါပြန်ငဃာရမတို့ဘေးကအကြောက်ချရာလားဆွဲတာကြောက်ချရာလားငဃာတိုက်သေးရှာမှတ်ပါဘုရားဘုရားအဆွဲကနဲ့အလာရဘယ်အကြောက်ချရာကောင်းအဆွဲတာကြောက်ချရာကောင်းတယ်ဆိုတာကတော့ကိုသိကြတယ်အဆွဲတာကဘယ်လိုပါလိမ့်မလားဟုတ်ပြီအတ္တရမတော်ပါကစပါပါလေအတ္တရမတော်ဟာအတ္တန်ဒိဋ္ဌိတော်ဟာအတ္တရမတော်ဟာမသူရတရားအတ္တန်ဒိဋ္ဌိတော်ဟာယောက်ျားရဲ့ရှိနေတယ်မိန်းမရဲ့ရှိနေတယ်ဆင်းနေတယ်အိစ္ဆရုက္ခနာတ္တကိုအဲဒီလိုအမြင်ကမှားမလဲဗျာအဲဒီတရားနှစ်ခုကဝန်းထဲမှာအမြူတေးပါပဲသံလိုက်ပါသူတို့နှစ်ခုကရှိနေမယ်ဆင်းဖြင့်ဒီဘက်ကဟုတ်လားငမကောင်းပါလေဘေးအရှိဘာရဲ့ကြောင့်မြင်ရတဲ့ဘေးအသနာဘေးလူမုံများတဲ့ဘေးအဝိုင်းဘေးကရနှိမ့်စေတဲ့ဘေးမသိမ့်ဘေးအဲသိမြင်လို့သိရတယ်ဗျာဆွေးယူတာဘာကြမယုံရင်ခင်ဗျားတို့ကြည့်သောတာလူတယောက်ကသောတာကြည့်ပြီးဟိုရန်ဒီရန်နေတယ်ဆိုလို့ချင်းဖြင့်အရက်ကဝိုင်းဒီကရဒီကောင်ကျိုးဆိုးတဲ့ကောင်ကသုတ်တရားလုံးကဝိုင်းရိုက်ကြလို့ဆိုပြီးဒီကရတချို့ညာအယုံခံရဘူးအဲ့ဒါဒိဋ္ဌာမအကျုပ်ပဲသူဘောဘူးသောခွန်ကြီးပထမဆုံးဝိုင်းအကျုပ်ပဲရင်းမိသလားအဲ့ဒါမသူတော်တရားသုတ္တနာမသူတော်တရားရှိနေလို့ဘေးကမသူတော်တရားဝိုင်းဝင်လာကျင်းမလားဘယ်လောက်ဆိုးတဲ့ကောင်ဝိုင်းရိုက်ဆိုတော့ဒီကရမတွေဝိုင်းလာတာတွေဟာဘယ်လောက်ဆိုးလာလို့ဒါလို့ဆိုးလာတဲ့တရားခေါ်လာ။ဒါလို့ဆိုးတဲ့တရားမခွင်ဒီဝိုင်းလိုက်ဝိုင်းပြီးရိုက်ကြပါ။လာပါမလား။ဒါပြန်ဘယ်လိုခေါ်တာလဲ။အေးဘယ်သူလုံးပါရိယောဆံ။ပေါ်လာ။ရှင်းပြီနော်။ဘုရားကနေရကြမလား။အဲဒါပြန်ဘေးကလူတွေကိုကြောက်เสียဘေးကအန္တရာယ်ကြောက်เสียလားအဆိုးကကြည့်တဲ့တရားကြောက်ရမှာသဘောကျပါလားခင်ဗျားတို့မသိလို့ဒီကံပြောနေခင်ဗျားတို့ကဒီဥစ္စာရွတ်နေတယ်အာကာရမတော်ဝါအာကန္တိတော်ဝါတို့တော်ဒါတွေရွတ်တော့အန္တရာယ်ကင်းအောင်ဝန်းနေတော့သူကထားတယ်ကျင်းမလားဝန်းနေသူကထားတော့ဒကာရမတွေသူကဗာဇတ်နဲ့ကြည့်တယ်ဆန်းလိုက်တယ်ကြည့်တယ်ဘယ်လောက်ဆိုးရတယ်လို့ဆိုပြီးတော့ဝိုင်းလိုက်တယ်တော့ကုန်လာကြတာပဲမကောင်းတာတွေကမလာဘူးလားပြန်မလားဒါပြန်ငရမတို့ဘုန်းထဲမှာကတ်ကြော်ခြင်းတို့ဟုတ်လားရှိကြလို့ရှင်ဒီတရားနှစ်ခုဖယ်မှာပန်လိုက်ဖယ်ရင်ဒီပန်ရင်းတွေလာအောင်လားပန်လိုက်တာမဖယ်ဘူးဆိုရင်ဒါပြန်ခင်ဗျားတို့ရှင်မက်ကကြောက်ရမှာလားအတွင်းကနှင်ဖို့ကိုရေးရှိသလားဘုမပေါ်ပြီတော့ဟမ်ခင်ဗျားတို့ကပြင်ရတာကြောက်နေတာအတွင်းကခေါ်ယူလို့လာတာပါဆိုတာပေါ့ဗလားဒါပြက်ခင်ဗျားတို့အပြင်မကြောက်ပါနဲ့အတွင်းကကိုကျင်ပြစ်ပါအတွင်းကဟာကြောက်ပါကြောက်ရင်ကြောက်တင်နေတယ်လေသူကျင်ပြစ်ရှင်းမလားဒါပြင်ခင်ဗျားတို့အကြောက်ဝင်ပြီးကြောက်ဆဲတယ်ကားတိုက်ပဲနဲ့ဘယ်လိုကြောက်နေတယ်ကဓမ္မတွေဆွဲတဲ့လူတော့ဒါကြောင့်ဆွဲတဲ့လူကဝန်းနေရမလဲသူကခေါ်ယူတဲ့ဥစ္စာခင်ဗျားတို့ကဟိုဟာပေးနေတာလို့ရပါမလားဒါကြောင့်သူ့ထုတ်ပြလိုက်ရင်လာပါဦးမလားဒါဖြင့်အရေးကြီးတာကဘေးကိုကာကွယ်ဖို့နဲ့သူ့ထုတ်ပြဖို့ဘယ်ဟာအရေးကြီးလို့ဘုမတရားပေါ်ပြီတော့မော်ဘူးလားအေးသူ့ထုတ်ပြရသူ့ထုတ်ပြရမယ်ကဲဘူးလားဦးနေရချက်ဒ
ဒါနဲ့သူကအပုဒ်တရားအတ္တမမသူတော်တရားအာသန်လေးကြီးအမြင်မှားအဲ့တော့မသူတော်တရားဆိုတာကဒုစိုက်ချက်ပါအာသန်လေးကြီးတော့အမြင်မှားတော့ပဲဆိုတာကသက္ကာဒိဋ္ဌိဟုတ်လားမိစ္ဆာဒိဋ္ဌိပဲဒီကဒါပြန်ဒုစိုက်ချက်ပါနဲ့မိစ္ဆာဒိဋ္ဌိဝန်တယ်မရှိမှဘေးကကတ်တယ်မလားဒီလိုမျိုးရှိနေရင်တော့နာမဟောလာတာလားသူကဆွဲတာဒါပြန်ဟိုကြောက်ပါလားသူကြောက်ဘောရရားတွေဒါပြန်သူသင်မဘောဥလာဘူးရသူမနေတော့ပါဘယ်တော့ကြောက်ကဲဒါပြန်ဒီကရန်ညင်းရတာဒီနေ့၃နေ့နာဘယ်ဓမ္မတွေကပါလာလိမ့်ယံညင်းငါးပါးနဲ့အတွင်းရနှစ်ပါးဘယ်အကြောက်ဆရာကောင်းတို့တော့ခင်ဗျားတို့ကတော့ဆူတောင်းနေကြတာကယံညင်းငါးပါးကျင်းရပါလိမ့်ရှင်ဟမ်အပြင်ငါမလာပါသေးနဲ့အတွင်းတော့ဖြစ်ရှင်လို့ဖြစ်ပြရကြီးဒီလိုကြနေတာသဘောကြမလားအပြင်ကအပြင်ရနေတော့ပြန်မလာပါသေးနဲ့ဟုတ်လားအတွင်းမှာတော့ပြန်ယန္တိရှိမှန်းကလည်းမသိတော့ဘာရမလည်းဒီအတော်ပဲအမြင်မှန်းမာဘူးလားဒါပြန်ဒီနေ့တရားမှာခင်ဗျားတို့အတွင်းရပြင်ရန်ဆိုတာပေါ်ပြီဒါပြန်အတွင်းရနဲ့ပြင်ရန်ဘယ်ဟန်ကြောက်အောင်လဲဘယ်နဲ့ကြောင်အတွင်းရန်ကြောက်အောင်မှာပါလိမ့်မလဲလို့မေးရင်ပန်လိုက်ဒဲကျမ်းလားဘယ်ဟာရင်းလဲပြောပါလေပြင်ရန်ဖြစ်တဲ့ရင်းလားပါသဘောကျရေမီမင်းခုတူမရှိမနဲ့တော့ဒါရီဒီရီယားတို့ကအာသရမတော်ကဆွဲအာသနိတိတော်ကဒါပြန်ဒုစိုက်ဆေပါနဲ့မိစ္ဆာဒိဋ္ဌိကဒါရီဆွဲတာပဲဒါရီဆွဲတဲ့တရားတွေဒီကားလို့ဆိုရင်အကျွန်းဝင်လာကြဝင်လာကြဒီပုဂ္ဂိုလ်သိခြင်းဆိုသိရဟုတ်လားသိခြင်းရကိုဆင်းရဲချုံရဒီလိုမနေလေဘုရားအဲ့ဒါကံမကောင်းကြောင်းမသိလို့လားအဆိုးရမနှင်နိုင်လို့လားဒါသတိထားရတယ်ကံမကောင်းကြောင်းမသိလို့ဘုရားအဆိုးရကိုလက်ခံတတ်တဲ့တရားမမြင်မိလို့သဘောပါလားဘယ်တရားမမြင်မိတာပါလိမ့်လက်ခံတတ်တဲ့တရားမမြင်မိလို့ကိုရှုနေရသဘောပါဘယ်တရားမမြင်မိလို့သဘောကျအေးဒါဖြင့်လက်ခံတတ်တဲ့တရားမမြင်မိလို့ဆိုတော့လက်ခံတတ်တဲ့တရားမြင်မယ်ဆိုလို့ရှိရင်အခေါ်ကြည့်မှလာမယ်တရားတွေလာပါဦးလားလို့နေလိုက်လာဦးမလားအခေါ်ကြည့်မှလာမှာပဲအခေါ်မရှိရင်ကဲခင်ဗျားတို့လောကီပုံစံအညီရှိမှရင်အောင်ဒီအညီရှိလို့ဒီရင်နဲ့အောင်ဒီအညီမရှိဘူးလာပါဆိုလို့သဘောကျသဘောကျဟုတ်လားခင်ဗျားဓမ္မတို့အေးဒါကြောင့်အမိုက်ပုံထားလို့ဖိတ်ရှိလာယူတာကိုဖိတ်မိုက်လိုက်တာလို့မဆိုနဲ့ကိုမိုက်ပုံသာစမိုက်သဘောကျဟုတ်လားဘယ်နဲ့သုံးဆောင်တကားသက်ရင်ဟမ်ကိုယ်မိုက်ပုံတော်လမ်းနဲ့ပုံတော်ခွေးရှိကလာอยู่တယ်ဒီခွေးကတော်မိုက်ပါလားဆိုတော့ခွေးမိုက်ကသာသိတာကိုကိုယ်ကမပုံကောင်းနေနေရပုံထားတာတော့ရိပ်မိတာကဲဒါပြန်တရားဓမ္မတို့မိုက်ရှိကခွေးရှိသူ့တယ်ဆိုတာကသဘောကျဒါနဲ့ကိုယ်ကံတော်မှာရှိတဲ့မိုက်တွေနှင်လိုက်လို့ရှင်ခွေးရှိနဲ့ဒီလေရမြင်ငါပါသဘောကျလားနေရာကြကြပါဒါဖြင့်ခင်ဗျားတို့ကောက်ကျော်တရားဟောနေတော့ဒါကတ်ဆွေးတရားသိမလားကတ်ဆွေးတရားကိုသင်ကြတယ်ဒီယံမင်းသားဘာမကြောက်ပါနဲ့ဘာကြောက်ရမှာလဲကတ်ဆွေးတရားကြောက်ကတ်ကိုမကြောက်နဲ့သဘောပါဒါဖြင့်ဒီကတ်ဆွေးတရားနှစ်ခုဟာမတူတော်တရားအမြင်မှားသဘောကျမသူတော်တရားရဲ့အမြင်မှားရဲ့မသူတော်တရားကဒုစိုက်ချက်ပါ
အမြင်မာရမိစ္ဆာတိတိဒီတစ်ခုကြောက်ပေါ်လာအဲ့တော့ဒကာရမတွေသူဝနဲ့သူဟာရောက်သူပဲရောက်ရောက်ဟာရောက်သူပဲရောက်နေတော့သူနေတဲ့နေရာမှာသူနေနိုင်တဲ့တရားသွင်းရမယ်ဟုတ်ကလားသူနေတဲ့နေရာမှာသူနေနိုင်တဲ့တရားသွင်းရလိမ့်မယ်မကဲဖြစ်ပါမဖြစ်ရင်သူကမထွက်ဘူးတယောက်ဖြစ်ရင်သူလူလူပြောင်းဝင်သူလူလူပြောင်းဝင်သူခေါ်ရလာမှာပဲသဘောပါလားဒါကြင့်သူနင်မပေါ့ဒါင်္ဂရာဓမ္မတို့အစွဲကနင်ကြပါစို့ဆိုတာကသဘောကျအစွဲကနင်ကြပါစို့ဆိုတော့သူသည်ဟောရယောက်ခုပေါ်မှာနေတယ်အဲ့ဒီတရားနှစ်ခုစလုံးပဲနေတော့ဒါပြင်သူတို့ဝိပဿနာဉာဏ်ဆိုအဲ့ဒီကိုရောက်လို့မင်းလည်းကြောက်မလဲအဲ့ဒီရောက်လို့ရှင်တော့သူတို့ကမနေနိုင်ပြန်ဘူးရှိသေးရဒါပြင်အထွေးတော့ပြုတ်သွားတယ်ကအလာတက်ကလာပါဦးမလားဒါပြင်ခင်ဗျားတို့ကိုးကြရအားထားရရှိတွေ့ပလားဝိပဿနာဉာဏ်ပဲပါညာမလေးခိုင်းတာပြန်ဥပဒနာဒါတွေဥပဒနာဆိုတော့ခုနှစ်ချိန်ပြန်လဲလိုက်တော့ရတဲ့ဥပဒနာတခါရရှိလို့ရှင်ဘယ်နှချိန်ဖြစ်ပါလိမ့်ဘယ်နှချိန်ဖြစ်တော့ကိုယ်စိတ်ကလေးတွေကိုရှုပြီးဒီကရနေကြတော့ဒကာဓမ္မတွေကိုသဏ္ဍာန်ထွက်တော့ဝင်တဲ့စိတ်ကလေးရှုရှုဟုတ်ကလားအင်းလောဘစိတ်ကလေးဝင်လာကြားပြဝင်လာလဲသူ့ဖြစ်ဖြစ်ရှိမသိမြန်းလာတွေဝင်လာပြန်အင်းသံဃာလေးရှိတယ်ကြမ်းဝင်လာရင်ကောအိတ်ရှင်လာရင်ကောအိတ်ရှင်လဲစိတ်ကလေးဖြစ်ဖြစ်ရှိပြန်သဘောကျအဲ့ဒီရဲ့ဖြစ်ဖြစ်ရှိရှုပလိုက်တဲ့ခါကျလို့ရှင်ဖြင့်ဖြစ်ဖြစ်ရှိတာဒီမဲ့ပဲမဲ့ရှင်ပထမဇောကပါဘူးလားပါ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 
သဘောကျဒါဖြင့်ဘယေရီဘယေရီလို့ပြေးတာလားတဲ့ကျူးတဲ့ညံလေးရောက်လာလို့ပြေးတယ်အဲ့ဒါကြောင့်ဘောကဝစီကဒါကမနှောကရှင်းမလားဝစီကနဲ့လာတာဝစီကနဲ့ဖြေရသူကလည်းကဝန်းနဲ့မနှောကနဲ့နေတဲ့မသူတော်တရားမိစ္ဆာဒိဋ္ဌိအဲ့ဒါမနှောကလာလို့မနှောကနဲ့ပယ်ထုတ်ဒါကြကြမှတ်ပါအရင်ပရိသတ်ဝစီကံမှုဝစီကံနဲ့လာတာပြန်ဟောဝစီကံလာလို့ဒီကဝစီကံနဲ့ထုတ်ပါရင်တော်ပါရဲ့အခုမသူတော်တရားနဲ့မိစ္ဆာဒိဋ္ဌိကဘာကံလို့မေးလို့ရှင်သိစွာစဉ်းစားမနှောကဟုတ်လားအိဇာပြာပါရမိစ္ဆာရိတိယမနောကံဘုရားအိဇာပြာပါရရေကရမသူတို့တရားမိစ္ဆာရိတိယရယ်မနောကံမသူတို့တရားပဲဒါဖြင့်မနောကံကိုမနောကံနဲ့သင်ရမှန်ပါဘုရားရှင်းမလားဘာကံပါနဲ့သင်ရမှာခင်ဗျားတို့ဖြစ်နေတာကမနောကံကိုဝစီကံကိုခင်ဗျားတို့ကမနောကံနဲ့နင်လို့လည်းမရဘူး
ကျွန်တော်နေနေရကြပြီးရေတူပြီးရှိုးအာရုံနဲ့ပြန်ရအောင်ပြည်ကြီးရလို့ရုပ်ဝစီကနေလည်းမနှောကံကဝင်းနေဘယ်လိုရှိလဲကျမလားဒါကြောင့်မနှောကံပါနဲ့နင်းရမယ်တကယ်တိုက်လို့လွှဲနေလို့ရှိတာလားလွှဲနေလို့ဒီစီကတာရှင်ဆိုးပြောပင်းလားကျွန်တော်တို့ เนเรยอนิราวิสาก็ตะคาเรยาโซตวะโซอะตวะอุมิยะขันธ์นุบ่ครับพระเจ้าต้องเพชรไปแล้วนะองค์ปาเรซะก็พระเจ้าเพชรตะบอดจ้ะเอ้ยเกซุตะการะมะฤดีมุสีกันนี่เนี่ยยุบไปแล้วอันตรายเกินเลยมั้ยเบตันนายันตัตตุมะเกินอ่ะบาเลยลูกสุญญะตะระมโนกังก็ไม่ปี้ ဒီရဗျာပါရမိစ္ဆာဒိဋ္ဌိမနောကံကပြည့်ရမပြည့်ရမနှောကံနဲ့မပြည့်ရပန်လိုက်ဆွဲလို့မရဘူးပြန်မလားမပြည့်ရပါရဲ့ပန်လိုက်ဆိုရင်ခေါင်းရရညင်းငါးပါးဆွမယ်မဆွဲပဲဘူးလားဟောဒါဖြင့်ခေါင်းကြီးတို့ဒကာဓမ္မတွေဘယ်လိုလုံးမှပြင့်မယ်ဆိုတာကဒီနေ့တရားပေါ်ကလားဘယ်လိုလုံး ငါကိုယ်ကိုင်းနေတာကမနှောကံဘုနေရမှာလဲကဲဒါဖြင့်ဝိပဿနာဆိုတာပါဇက်ကရုပ်ရတာလားစိတ်ထဲကကြည့်ရှုပါမနှောတဲ့ကကြည့်ရှုပါလားမနှောကံနဲ့နင်းရောင်ရောင်ဒီကရတောင်အောင်ရောင်အောင်လည်းမဖြစ်ဘူးဝိနည်းရအတော့ဆုံးလို့ပြောပါတယ်ဓမ္မယေရှိနေရှင်ဣတိပိသောရွတ်လို့ရှိ ဝန်နဲ့ဒီကနေ့ရရှိရပဲအဲ့တော့ဓမ္မတို့ဝိပဿနာလုပ်ပြီးဒီကရာနေပါဘုရားရှင်ပြမယ်ညီတော်တော်ကဝန်ဆောင်နေတဲ့ပုဂ္ဂိုလ်တွေဟာဓမ္မတို့မီးချို့လို့မလားမလောက်ပါဘူးမလောက်ဘူးတပည့်ကြအဲ့တော့ဓမ္မတို့ဘုရားနေဝိုင်းမီးချို့တာတောင်သူမနှောကအဘုဒ္ဓောထမ်းရှိ အပြုတ်မလာနိုင်လာနိုင်ရဲ့ကဲဒါဖြင့်ဒကာရမတို့မနှောကမကောင်းနဲ့မငေါ်ရကံကိုမနှောကဉင်းဖယ်ရှားဖို့ဟုတ်တယ်ဗလားဒါဖြင့်ဝိပဿနာရှုတာဒီပါကံတို့ဒါဖြင့်မနှောကဖြစ်လို့ရှိရင်ခေါင်းငါခေါ်ရတဲ့မနှောကပန်လိုက်မနှောကနေဥလာဘူးဗလားရှိပါဗလားသူရောဟောရောဒီပေါ်တာဘူး အဲခုရှုတဲ့မနောကံကရောဒါရင်ပြေးရောပေါ့ဗျာဒါကခေါ်တော့ပြေးပါလာတဲ့တည်းလာအောင်လားအဲအန္တရာယ်ကင်းလို့ဘေးရှင်းလိုက်မှဆိုတော့သိကြတယ်မသိကြဘူးလားဒါပြန်ဥပဒနာလောက်ပါပါကံပါလိမ့်ပါဇက်နဲ့လုံးလို့မရဘူးကိုယ်နဲ့ရှုလို့မရဘူးညာနဲ့ဆိုတဲ့မနောကံနဲ့ရှုမှရမယ် ဒါကြောင့်ဘာပါခြင်းနေရမှာပါလိမ့်ဒါကြောင့်မနောကံမနောကံချင်းနှင်လိုက်လို့ရှင်းဖြင့်အခေါ်တော့ဖြစ်တဲ့မနောကံတွေကပြေးပြေးတဲ့အလာတော့ဖြစ်တဲ့ကတ်တွေကအနာရအောင်မလားဒါပြန်အန္တရာယ်ကင်းဘူးရှင်းဆိုတာဒီဒါအပိစရာဆုံးပဲဒါကတိုက်သဘောပါလား ဒါနဲ့ကျုပ်ကဘာများလုပ်နေလို့သင်ပါလိမ့်ဥပဒနာလုပ်တော့ဝန်းနဲ့ပါကံဖြင့်ဒါပြအာဟုဆိုမနောကံတွေကပြေးကုသိုလ်မနောကံတွေကအေဝန်းနဲ့ရောက်လာတော့ကြောင့်အာဟုတို့တွေအကုန်မရှိတော့ဘူးဒါပြတရားဓမ္မတို့ပန်လိုက်ပြီးထုတ်ပြပယောဂတွေဝန်းနဲ့ရှိသေးရဲ့ပယောဂမရှိသေးနဲ့ ဆုံးလို့တရားတဲ့ပည့်သူကလာပူးခြင်းလို့ဘာကြောင့်လို့မနောကံပယောကမရှိလို့သဘောကျလားဒါပြဓမ္မတို့ဘာလုံးနေဖို့သင်တယ်ဆိုတာပေါ်ပါလားဘာလုံးနေရလဲအဲဥပဒနာမနောကံနဲ့နေပါဘာမှကြောက်လန့်ပြီးမနေနဲ့ဒါတော့အကူကမှာပဲ ပြန်မလားဘယ်သူတို့ပဲတည်းပြေရောဘာတွေကျုပ်နေရဲဆိုဒီမနှောကံကကောင်းလို့လို့တဲ့ဒါပြန်ဘယ်စိတ်ပေါ်ပါလို့ကြဘယ်စိတ်
ဖြစ်တဲ့ကဓမ္မယုံမနောကံကမနောတော်လားဓမ္မယုံကမနောတော်လားနဲ့ရှုတာသိမလားဘာဘာနဲ့ရှုပါလဲသဘောကျကောင်းပြီဒါဖြင့်ဒီလိုမဲ့စောကဗရဇိန်စောပါလေဗရမစောကဘယ်ချိန်ကျိုးပြီးမှာပါလေ ဘုရားရှင်ကဆိုရင်ခေါင်းနဲ့ခေါင်းနဲ့ဆိုတော့သူ့တို့အခါကာလဆိုင်သေးတာ။ဒါပြအကကြီးပေါ့။အခါမလဲအကျုပ်ပြီ။သဘောပါလား။ဒါဖြင့်ဒီဟာလုံးလုံးနေဖို့ရေးကနိဗ္ဗာန်လဲရောက်တယ်။ကလဲကျော်တယ်။ဒီဟာလည်းကောင်းပဲရှားတွေ့။